အဲ့တော့ကျွန်တော်မှာအီနီအီရှိတယ်ပထမအီကဘာလဲဆိုတော့ employee ရဲ့ goal ကဘာလဲဆိုတော့ owner တွေကနေပြီးတော့မှချမှတ်ထားတဲ့ goal တွေကိုပန်းနိုင်တွေကို employee ကရအောင်သွားရတယ်သွားပေးရတယ်ဒါပေမဲ့entrepreneur ရဲ့ goal ကကြတော့ဘာလဲဆိုတော့self goal ဖြစ်တယ်သူကိုယ်တိုင်ချမှတ်ထားတဲ့ပန်းနိုင်ဖြစ်တယ်သူကိုယ်တိုင်ချထားတဲ့ goal ဖြစ်တယ်ဒါက မတူတဲ့ကွာခြားချက်ကိုးခြင်းတော်အတူတူပဲမတူတဲ့ကွာခြားချက်နောက်တစ်ခုကြည့်ကြည့်အောင်နောက်တစ်ခုကဘာလဲဆိုတော့ daily walk entrepreneur မှာလည်း daily walk ရှိတယ် employee မှာလည်း daily walk ရှိတယ်တိုးတော့သူတို့နှစ်ယောက်မှာမတူတဲ့ mindset တွေရှိတယ် employee ရဲ့ daily walk တွေ manager ตัวนี้หมออัถลูกจีก็ค้านน่ะโกปี้ซ้องอ๋อลงออกอ่ะเอมพลอยีเดลี่วอล์กที่อัถลูกจีก็ค้านเนี่ยแมเนเจอร์ก็ค้านเนี่ยอลุโกปี้เหมี่ยวอ๋อลงออกเลยโดยตัวอินทรีพรีเนอร์ก็รอตู้โกตัวค้านสิล่ะตัวก็บาขอเลยจะเซลฟ์ไดรฟ์แวนဖြစ်တယ် DIVN self drive လို့ခေါ်တယ်ကိုကိုကိုခိုင်းတာဒီနေ့ငါပြောင်းဒါကိုပြောင်းလို့ရမယ်ဒီနေ့ငါဒါကိုအပြတ်ဖြတ်ရမယ်ဆိုပြီးတော့ကိုကိုကိုခိုင်းစေတာဒါကသူတို့နှစ်ယောက်ကြားတဲ့ကမတူတဲ့ mindset နှစ်ခု Okay နောက်ထပ်တခြား mindset တွေသွားကြည့်အောင်တခြား mindset ကဘာလဲဆိုတော့ skills လို့ခေါ်တယ် ကျွမ်းကျင်မှုဖြစ်တယ်အဲ့တော့ entrepreneur လဲ skill ရှိတယ် employee လဲ skill ရှိတယ်မတူတဲ့ mindset ကွာခြားတဲ့ mindset ကဘာလဲဆိုတော့ employee ဒီ skills တခုကျွမ်းကျင်မှုတခုကို specially တက်ထားမှသာလင်ဝန်ထမ်းလုပ်ခွင့်ရမယ်အဲ့တော့သူဟာဘာဖြစ်လဲဆိုတော့ specialist ဖြစ်တယ် specialist ဖြစ်ပါတယ်သူကအကြောင်းအရာတခုမှာ တစ်ဖက်ကန်းခတ်တက်ထားတယ်ကျွမ်းကျွမ်းကျင်ကျင်တက်ထားပါတော့ entrepreneur ဒီအလုပ်ရှင်ဒီ generalist ဖြစ်တယ်သူကအားလုံးကိုခြုံငုံပြီးသိရတာဥပမာသူကမားကတ်တင်းကိုလည်းသိရမယ်ဆေးစ်ကိုလည်းသိရမယ်ကတ်စတမာဆာဗစ်ကိုလည်းသိရမယ်အချ်ကိုလည်းသိရမယ်သူကတစ်ခုတည်းမှာတောနေလို့မရဘူးအကုန်လုံးမှာသူလိုက်သိနေရမှာတို့တော့ employee ကြတော့သူကတခုတည်းသိထိုင်ရပြီသူလုပ်တယ်လို့တခုတည်းကိုသိထိုင်ရပြီသူဒီမားကတ်တင်းမှာသူဟာ expert ဖြစ်ရပြီအဲ့တော့ဒါကသူတို့နှစ်ယောက်ကြားထဲမှာမတူတဲ့ mindset ဖြစ်ပါတယ်နောက်တစ်ချက်ကိုသွားကြည့်အောင်နောက်တစ်ချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့ support လို့ခေါ်တယ် SUPP support ဒီအထောက်အပံ့ဖြစ်ပါတယ်အထောက်အပံ့အဲ့တော့ employee မှာလည်းအထောက်အပံ့လိုအပ်တယ် entrepreneur မှာလည်းအထောက်ပံ့လိုအပ်တယ်အဲ့တော့ employee ကြတော့သူက marketing ဆိုလို့ရှိရင် marketing အလုပ်တစ်ခုတည်းကိုလုပ်ရတာဖြစ်တယ်တခြားအကြောင်းအရာတွေကိုစဉ်းစားကြရမလို့ဘူး sales အကြောင်းကိုစဉ်းစားကြရမလို့အဲ့တော့ကို marketing ကိစ္စပြီးသွားပြီဆိုလို့ရှိရင်ဆင်ပြေသွားပြီတခြားလူတွေကသူတို့လုပ်ဆရာရှိတာတွေကိုဆက်လုပ်နိုင်မယ်ဒါ employee mindset ပဲအဲ့တော့ others department ကနေပြီးတော့ other department ကနေပြီးတော့မှ သူ့ support one လုပ်သွားလိမ့်မယ်အဲ့တော့ entrepreneur ကြတော့အဲ့လိုမဟုတ်တော့ဘူး entrepreneur ကြတော့သူ့ကို support လုပ်မဲ့လူထောက်ပံ့မဲ့လူနဲတယ်အဲ့တော့ तू ကဘာလုပ်ရတယ်လဲဆိုတော့ specialist တွေသူ့ကိုထောက်ပံ့မဲ့လူတွေကိုကိုယ်တိုင်လိုက်ပြီးရှာရတာအဲ့ तू ကဘာလုပ်ရတယ်လဲဆိုတော့ find specialist လုပ်ရတယ်find specialist လုပ်ရပါတယ် ဒါကမတူတဲ့ mindset နှစ်ခုဖြစ်ပါတယ်အဲ့တော့နောက်တစ်ခုဆက်သွားကြည့်အောင်နော်